ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် PSK channel ကနေချုပ်ထုတ်လိုက်ပါတယ်ဒီနေ့23ရက်8လ2021ရက်နေ့ကျွန်တော်ကိုပိုင်ရဲ့ကိုပြောပြမယ့်သတင်းလေးတွေကိုနားထောင်ကြည့်အောင်ခင်ဗျာအားလုံးကျေးဇူးပါသတင်းလေးတွေတော့ဝန်သားကသတင်းလေးတွေရှိပါတယ်เนาะဝန်သားကသတင်းလေးတွေရှိတယ်ကချင်ပြည်နယ်မှာဆိုလို့ရှိရင်လို့ရှိရင်လည်းဒါတို့ဒီဘက်ကိုဟိုထိုးဆက်ရှင်တော့မယ်ဆိုတော့စိတ်ကြောင်းကိုကျွန်တော် PD ဟိုနေမှာ PDF နဲ့ KIU ဟိုနေ KIU ရောเนาะကချင်လက်နက်ကိုင်ဖွဲ့လေးအဲ့ဒီမှာဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့နာဂရရဲ့ရှမ်းနီရဲ့တပ်မတော်ရဲ့ပူးပေါင်းပြီးတော့ဒါတိုက်လိုက်တိုက်ထုတ်လိုက်တဲ့တော့သူတို့ဟိုတော်တော်များများဗယုတ်တုတ်ကနဲ့ထွက်ပြေးသွားတဲ့အနေအထားမျိုးတွေရှိတယ်။အဲဒါတပ်မတော်ကလည်းလေကြောင်းနဲ့ဒါလိုင်စာလို့ပါညာတောက်လျှောက်အမြဲနေတိုင်းလိုက်ပြီးတော့လုံနေတာရှိတယ်။နော်နောက်တစ်ခုကျတော့ကျွန်တော်တို့ရခိုင်ဘက်မှာလည်းနည်းနည်းဥကဘူဒီတော်မောင်းတော့ဘက်နောက်ကကွာဘက်ကိုတက်လာတဲ့ဂျုံတလိဘက်ကိုတက်လာတာလေတော်တော်များများကထွက်ပြေးသွားကြတာရှိတယ်။ဒါဟိုအရာဝီတိုင်းဆိုလည်းတိတ်ဆိုးရရမလို့တော့ဘူးအရာဝီတိုင်းကလည်းဒါစီစီတကယ်ကိုစီစီဆက်ဆက်နဲ့တေးချာလုံနေကြတဲ့သူတွေများတယ်နော်အရာဝီတိုင်းမှာလည်းဒါပူစရာတော့မလို့တော့ဘူးနောက်နည်းနည်းတော့ပူပါအောင်ပါပဲနောက်တစ်ခါကျတော့မန္တလေးတိုင်းလည်းပြောစရာမလို့ဘူးမန္တလေးမှာဆိုလို့ရှိရင်လည်းမတရားဘက်ကဥမာကျွန်တော်တောက်ချောက်ဖြစ်နေတဲ့တပိတ်ချင်းတို့ဒါဝူးတို့နော်တောက်ချောက်တောက်ဒီမန္တလေးတိုင်းနဲ့စကိုင်းတိုင်းနဲ့မှာဆိုလည်းဒါကဟိုသူတို့ကလည်းသူတို့လည်းပြဿနာတွေဖြစ်နေတယ်တမ်မလောင်ကလည်းဒါချိန်မုံတိုက်ခိုက်တာရှိတယ်ဗောနော်အကြဘက်တွေနှိမ်နေတာရှိတယ်အဲ့မှာပေးဆက်ကြတဲ့ရဲဘော်တွေရှိတယ်ရဲတွေရှိတယ်တပ်မတော်သားတွေရှိတယ်တော်တော်များများဒါတွေလည်းရှိကြတယ်ဟိုဘက်ကလည်းဒါတေးတေးပျက်စီးမှုတွေများကြတာလည်းရှိတယ်အဲ့တော့တိတ်ပြီးတော့ဟိုကျွန်တော်တို့ဟိုအရင်ပြီးတော့စိုးရိမ်ကြမရှိဘူးတစ်ဖက်မီဒီယာတွေကပေါ်ပြနေတဲ့ဥစ္စာတွေကလည်းဟိုမမှန်ကန်တဲ့သတင်းတွေဆိုတော့လေအားလုံးကကျွန်တော်ညီကောင်မလေးအားလုံးတီးပီးသားဖြစ်တဲ့အတွက်ပြောစရာမလိုတော့ပါဘူးဒါအစုမကတော့ဟိုကျွန်တော်တို့စေရရကျွန်တော်မပြောသေးဘူးဘာဖြစ်လို့ဆိုတော့ရှုပ်ဝတ်ထားခြင်းနဲ့ဒီနေရာမှာကျွန်တော်စေရရရှုပ်ဝတ်ထားခြင်းနဲ့ဆိုတဲ့နေရာမှာကျွန်တော်တို့မျိုးချစ်ပြောနေတဲ့ညီကောင်မောင်တွေတတ်မလို့ယူနိုင်စေချင်တာလားရှုံးစေချင်တာလားဒီတဲမှာမိကုန်းအကြီးမေးရတော့မယ်နော်နိုင်စေချင်တယ်ဆိုလို့ရှင်လို့ကျွန်တော်တို့ရှုပ်ဝတ်တဲ့နေရာအများကြီးရှိတယ်ဥပမာပေါ့ဗျာကျွန်တော်တို့ဘယ်နေရာမှာကတော့ဒူရောက်30ပဲရှိတယ်ရိတ်ကလည်းမရောက်သေးဘူးစားစရာလည်းမရောက်သေးပါဘူးပါညာကျွန်တော်အမြဲတမ်းပြောတယ်အဲ့လိုအော်ရင်အဲ့လူတွေတည်မယ်အော်တာနဲ့တည်ပြီအော်နာနဲ့တည်ပြီးကျွန်တော်ပြောတာအရင်နေဟိုဘက်ကတစ်ဘက်ကလို့အตาလေးလာတိုက်လို့ရတယ်အตาလေးနှင်းချေလို့ရပါလို့ပြောနေတယ်ကျွန်တော်တန်ရရဖြစ်လာပြီကျွန်တော်ညီကောင်မပြီးဦးနေမျိုးချစ်လို့ပြောတဲ့သူတွေမျိုးချစ်ညီကောင်မကနေတန်ရရကျွန်တော်နည်းနည်းဖြစ်လာတကယ်ချစ်ပြီးတော့တန်ရရတကယ်ရှုံးနေကျင်တာလားရှုံးနေတန်ရရရှုံးသွားပြီဆိုလို့ကျွန်တော်တိုင်းပြီးပြတ်ပြီနော်တန်ရရရှုံးရင်တိုင်းပြီးပြတ်ပြီလာရှိုးကိုကြည့်လိုက်လာကြောမှာကိုပိုင်နေတဲ့အိမ်တော်မှာဒီကပြန်သွားလို့ရှိရင်ဗမာဆုံးပါပဲလေအဲ့ဒီမှာစီရံလုံးတဲ့လူတွေနဲ့စီရံလုံးတဲ့ဟာတွေနဲ့နောက်ကတိုင်းရင်းသားကောင်တွေနဲ့လာနေလို့မရတော့ငါတို့အိမ်ကြီးဖြစ်သွားပြီသူတို့အိမ်တော်မှာငါတို့အိမ်ဖြစ်သွားပြီဟမ်ဟုတ်လားအဲ့တော့တပည့်လူတွေကနိုင်သွားအောင်လို့ပဲလှုပ်ပေးနေတာလားဒီနေရာမှာအယောက်နဲ့ဟိုတက်မလို့မှာတော့လူရင်ရအဲ့မှာငါ30လောက်ပဲကျ50ဝိုင်းရတာ1000လောက်ရှိရ800လောက်ရှိရဒီလူတွေကလည်းကြောက်လန့်ပြီးတော့ဘာလို့မှလုံးဝတိုက်ကြမလို့လက်နဲ့ချတွဲငါတို့တေဘက်သူကမထူတော့ငါဘယ်သူတွေတိုက်နေမှာမဖြစ်ဘူးလားခင်ဗျားဆိုတာပြီးတော့ဒီဘက်ဒီဘက်မှာရှိနေတဲ့တက်တရားကိုအဲ့လိုမဖြစ်ဘူးလားငါတို့ဘယ်သူတွေတိုက်မှာလဲပြည်သူတွေတိုက်ပဲသူတို့အပေါ်လည်းငါတို့ဘာမှလာမလို့ဘာညာဆိုတော့ဒီလိုတွေမထင်ကုန်ဘူးလားတမမစင်ငယ်စင်ငယ်သွားပါလေလေးလာကြည့်ပါဦးလေးလာကြည့်ပါဦးလေးလာကြည့်ပါဦးတမမရဲဘော်ကစပြီးတော့မှကာကွယ်ဥစည်းရုပ်ကြီးအစင်ငယ်ဘလောက်ရှိတယ်ဘာရင်လှုပ်ဆောင်ချက်ကဘသူတွေကဘာရင်လှုပ်ဆောင်တယ်ဆိုတာကြည့်ပါဦးတမမကဘယ်ဖြစ်ဖြစ်ရဲပဲဖြစ်ဖြစ်ရက်ကွက်မှာပဲအာနာရှိရလူမှများလက်ပိလိုက်ကိစ္စတွေအကုန်ရှိတယ်ဒီနေရာမှာဓာရီကိုဒီချိန်ကာလမှာပြောစရာမလိုသေးဘူးတိုင်းကြီးငိမ့်ညံသွားလို့ရှင်အဲ့မှာအော်တော့ဘယ်သူကဘလို့ဘာလို့ပါတယ်ဟလာဘယ်အိမ်တလုံးဆောက်ငွေဘလို့ပေးရပါလဲဆိုတော့အဲ့မှာဩဘာဆိုအများကြီးရှိတယ်အခုကအဲ့လိုအော်ဟာမဲ့အနေထားလည်းမဟုတ်တိုင်းရင်ငင်းညောင်းလောမဲ့အနေထားရှိတယ်တောင်းတော့ပျက်စီးသွားရင်အခုပျက်စီးသွားလိမ့်မယ်2021ကစပြီးတော့ကျွန်တော်တို့အားလုံးကဘဝတွေပြည့်နေကြတာပျော်နေကြလို့မရှိဘူးဘာလို့ဒီကတော့ပန်ရဲကောကနေနေတော့နေပြီးပါပြီတင်းမယ်ဆိုလည်းရဒါမဲ့မတင်းရင်မျက်လုံးမမိတ်ခင်တိုင်းရင်ပျက်စီးသွားတော့မမြင်ဘူးအဲ့ဒါကြောင့်အခုလိုပြန်ပန်းခံပြီးပြောတာအခုလိုနေမကောင်းလဲထပြောတာရှင်းပြောမယ်ကွာဟို2021မှာပါမယ်နိုင်နိုင်မျိုးသာလုံးလိုက်ဒီလိုတွေအခင်းချင်းတွေစိတ်မီးတွေမမွေးလာအောင်စိတ်မီးတွေမဖြစ်လာအောင်ကဲဟုတ်ပြီစေအာနာရှင်လို့ကတော့တမန်လိုက်ဆိုစေအာနာရှင်တကယ်ကဒါဖီပဲထားလိုက်ပါတော့ဗျာဒါမြောင်းတိုင်းထိုးကြပြီးနောက်ဆုံးဘဝသိမ့်ဆက်သိမ့်မလားတည်သွားကြတည်သွားတာပဲ
စစ်အာဏာရှင်မှန်ကန်တယ်မမှန်ကန်တော့ကျွန်တော်မပြောဘူးသူတမိုင်းရတော့သူရှိပါအခုလက်ရှိလဲစစ်အာဏာရှင်လုပ်ငန်းတွေတကယ်ဖြစ်သွားရင်သူတို့ဖြစ်သွားလိမ့်မယ်ဗျာဟုတ်လားသူတို့တမိုင်းရသူတို့ကောင်းတာမကောင်းတာသူတို့ရေးလိမ့်မယ်ဒါပေမဲ့ခဏတော့ကျွန်တော်တို့မျိုးချင်းနဲ့ကျွန်တော်မှလည်းဗျာနောက်တိရှိသူကတိမ့်တဲ့တန်းနဲ့ရေးရှိတယ်မျိုးချင်းညီကောင်မတွေအားလုံးမှလည်းတိမ့်တဲ့တန်းနဲ့ရေးရှိတယ်ဟုတ်လားတိရှိသူတွေအများကြီးရှိတယ်ကိုယ်စကားတစ်လုံးလေးဟာဘာဖြစ်လဲဆိုတော့တမောင်သားတွေအသက်ကိုကဲတယ်လို့တိုင်းကြီးကိုကဲတာဖြစ်တယ်ကိုယ်စကားတစ်လုံးဟာလည်းပဲလက်နဲ့တဲ့ကြောက်ဖို့ကောင်းတယ်အမှုပြုဘုံလက်နဲ့တဲ့ကြောက်ဖို့ကောင်းအဲ့ဒါကျွန်တော်စကားပြောအမြင်နဲ့ထိနေနေပြောတယ်စီးလို့ဝါလို့မပြောဘူးနော်ကျွန်တော်ပြောလိုက်တဲ့အချိန်မှာအာဒီနေရာမှာတော့ဗျာရိတ်ကားတွေမရောက်တော့ဘူးတက်ကကြီးတန်းမရှိတော့ဘူးလက်နဲ့ပြောခရမ်းနေပြက်နေပါ냐ဆိုဟာအဲ့ဒါဆိုဘာလဲတင်းနေလိုက်တော့မယ်လာစင်းနဲ့မတားရောက်ရဲ့မင်းတို့အလံမြူထောင်လားဆိုပဲလာလိုက်မယ်အခုဒီလိုနဲ့ပတ်သက်ပြီးကိုမနေလည်းပြေးခဲ့ပါအောင်နော်ကျွန်တော်လမ်းမြထားမှလားငါတို့တက်လာမှဒီနှခွန်တခွန်ကပြောဆိုဟာလားမင်းတို့ကလက်နဲ့မကြောက်ကြည့်ပြီးကြောက်ငါတို့တိနေပြီးကြောက်တိသွားပြီလေဒီမှာဟိုတချို့လေးလားမျိုးချစ်လေးလားဘာမသိဘူးအခုတော့အဲ့လိုတွေဖြစ်ကုန်တာအဲ့တော့တောင်းတော့ကြီးဟာဘယ်ကလုံးဝပါလာပြီတောင်းတော့မှကလည်းကျွန်တော်အားရလို့ပြောမှာနော်စစ်လက်နဲ့ပစ္စည်းတွေဟိုလူသွားကြအောင်လို့နီးပညာနဲ့ပစ္စည်းတွေအများကြီးရှိတယ်ဘာကြောင့်ထုတ်မသုံးဆွဲတာလားဒါသူတို့ရဲ့တမိုင်းကြောင့်ရှိတယ်သူတို့ရဲ့အချောင်းတရားရှိတယ်ဒါလေးကိုကျွန်တော်တို့ကသိနေတဲ့အတွက်ကျွန်တော်တို့မဝေဘာဘူးမဆုံးဖြတ်ဘူးဆိုတာအချိန်တန်လို့ရှိရင်တွားသူအေးစေးစေးဖြစ်သွားနိုင်မယ်ဒါပေမဲ့အချိန်မတန်မနဲ့ခင်ဗျားတို့ကျွန်တော်တို့ရဲ့စကားတလုံးကြောင့်သိသွားမဲ့တတ်မှန်သားမျိုးခင်ဗျားကိုကျင်းစာကြပါဘယ်နှမတော့ဘယ်တိုင်းမဟုတ်ချုပ်ပြီးတော့ဘယ်သူကတော့လူရဲ့ဘလောက်ပဲရှိပါလဲပြီးလို့ရှိရင်ဘယ်နှမပါကြည့်ပြော့ဟိုဘက်ကအကုန်သိတာပဲဘသူ့ကိုပြောနေတာလဲဒီစကားကျွန်တော်သိနေတာတိုင်းကိုပြောနေတိုင်းကိုဖုံးဆက်ပြီးပြောလိုက်ပါနော်ပေါ့ဖို့တော့ပြောချင်တယ်ဆိုပေါ့ဖို့တော့ဖုံးဆက်ထားလိုက်ဒီမှာတော့ကျွန်တော်တို့ရွာနေမှာဒုက္ခရောက်နေပါပြီစားဝတ်နေကြပေါ့ဖို့တော့ခုန်ညီပေးပါစိတ်တက်ကိုမပြောချင်လို့ကျပေါ့ဖို့တော့ပြောမယ်ဆိုပေါ့ဖို့တော့ပြောလိုက်သူကသူအလူခံလို့ပဲရရသူကားရောက်လို့ပဲရရဘယ်လိုရသူရဲ့စေတနာကြသူရဲ့စိတ်ထဲမှာမျိုးချစ်တဲ့စိတ်နဲ့သူတက်နိုင်လို့လုပ်ပြီးလိမ့်မယ်ဒါပေမဲ့အဲ့ဒီဥစ္စာကဟိုပေါ့ဖို့တော့ဒါလိုက်ဖုံးဆက်လိုက်ကျွန်တော်ပြောရလဲသူကသူသူ့အကြောင်းနဲ့သူကျိုးဝဲပြီးတော့မှအလူခံခဲ့ပြီးတော့မှဒါလေသူတို့ဘက်ဆိုရောင်းပို့ဆောင်မယ်လေသူတိသွားရင်ပို့ဆောင်ပေးလိမ့်မယ်ဒါသူကမျိုးချစ်တဲ့စိတ်တတ်ဖို့ဒါမှအဲ့လိုလိုင်းဝေါ်မှတက်ပြီးတော့ဗာဘျူးဘာလိုချင်တာလဲအသေးလိုချင်တာလားဘာလဲကြီးစုသူများချင်တာလားတိုင်းကြီးမှာဒီလိုမျိုးပြက်စီးတဲ့ဆိုတော့ပြချင်တာလားတစ်ဖက်သူကိုလာပြီးတော့ဖိတ်ခေါ်ချင်တာလားလာတိုက်ပါလာတက်ပါဆိုလို့ပြောချင်တာလားဘာလို့ဆိုးလို့ချင်နေတာလဲကျွန်တော်စဉ်းစားလို့မရဘူးနော်အဲ့ဒါလေးကတော့ရှောင်းမယ်ဆိုရင်ကတော့စစ်တပ်ကလည်းအခုကျွန်တော်လာကြိုးကိစ္စကလာကြိုးသွားတိုက်မယ်ပါညာမယ်ကျွန်တော်စကားတော့မပြောတော့မသိအောင်ရှောင်းနေပေးတာကျွန်တော်စကားတလုံးကတတ်မှန်ပါတယ်တတ်လို့ဖြစ်မယ်ဘယ်နာမတီလီကုန်းတိုက်နေဘာမှတိုက်နေတိုက်နေတိုက်ရတော့မပြောဘူးတိုက်တော့ကြည့်နေမယ်ဒီကောင်ကလည်းအရောက်ဘယ်နေလားဒဏ်ထွက်သွားတယ်အဲ့ချိန်မှထားတော့မယ်တိုက်တာတိုက်အောင်မယ်စစ်တိုက်ဖို့တော့ဟုတ်တယ်ဟုတ်တယ်မစစ်တပ်စစ်တိုက်အောင်လေစစ်တိုက်ဖို့တော့စစ်ထဲဝင်တာရှင်းရှင်းလေးပဲဟလာပြီးတော့ရဲတွေတည်တော့ပါဘာမှမဟုတ်သူတို့ထိုင်စားနေတဲ့ရဲတွေခင်ဗျားသိလားအချုပ်တဲ့ဝင်ပြီဆိုလို့ကျလို့ကျင်ဟာလားအချုပ်တဲ့ဝင်လာစားဘလောက်ပေးရလဲဆိုတော့ခင်ဗျားတို့မသိဘူးလားဟမ်ရုံးရဲစကန်ရောက်လို့ကျင်အဲ့တွေ့လားဘလောက်ဘလုံးဘလုံးရှင်းရလဲဆိုတော့ခင်ဗျားတို့မသိလားသူတို့လည်းယူသိန်းတော့ယူသားရယ်လေပေးစားသိန်းတော့ပေးစားမှာပေါ့ဘာလို့ခံစားနေမှာလဲဘသူ့ကိုခင်ဗျားတို့တနာမှာလဲသူတို့ယူရတဲ့နားစာရှိတယ်သူတို့နှုတ်ထားတဲ့ရှာဝေထားတဲ့အောက်ဆိုင်တွေရှိတယ်မျိုးနယ်မျိုးတွေကဗမာပါရဲဘယ်နယ်ရောက်ကြွားပြီးရဲပါပြောပါညာပြောပါပြောလားအဲ့ရဲတွေယူထားတဲ့ပစံလည်းရှိတယ်လုံးနေတာလည်းရှိတယ်ဂိတ်တွေမှာရှိရင်ဘလို့ပစံပြရသလဲသိတယ်ဟုတ်လားကျွန်တော်ပြောတာရှင်နေသူတို့ယူလာတဲ့လာစာသူတို့လုံထားတဲ့အလုံးနဲ့သူတို့ပြန်ပေးစားရမှာပဲတိုင်းကြီးတို့လုံတာသူတို့ယူလာတဲ့ငွေကသူတို့ပြန်ကာကွယ်ရမယ်တန်းရှင်းရှင်းလေးပဲရဲရဲကဝင်ပြသွားပြီဘာနေပဲရဲကကင်းကိုတိုက်လိုက်လို့ဘာဖြစ်သွားပြီရဲရဲလည်းကြမ်းကြမ်းခံယူခုခဲ့ဆိုတာဒါသူလုံရမယ့်အလုံးကိုသူလုံတာလုံတန်းတော်ကဝေဦးစိုးကလည်းသူလုံရမယ့်အလုံးကိုသူလုံမယ်အောက်ချေရဲပေါ်မှာလဲရဲရလဲရဲလုံးအောင်လို့လုပ်လိုက်မယ်ရဲရဲလုံးငန်းရဲလုံးလိုက်မယ်မင်းသွားဆင်းလာဖမ်းမယ်ဟုတ်လားလာတိုက်လို့ချင်းညံ့သေးလေးဒါရှင်းရှင်းလေးပဲဘယ်သူမှကျွန်တော်ဝန်ထဲမဖြစ်ဘူးဒါမတရားပြောတာမဟုတ်ဘူးနော်သူတို့ယူလာတဲ့လာစာသူတို့လုပ်ထားတဲ့အလုပ်ကသူတို့မှတာဝန်ရှိလို့တို့လုပ်ရတာဒါကိုကျွန်တော်ဘာမှခံစားပေးတဲ့အကြောင်းမရှိဘူးဒါပေမဲ့ကျွန်တော်တို့သူတို့ဒီမှာရှိရဆိုတော့တရေမပေးဘူးကကျွန်တော်တို့လုပ်ကျွန်တော်တို့ကာကွယ်စောင့်ရှောက်ပေးနေတယ်ဆိုတဲ့အိစားတစ်ခုတော့ကျွန်တော်တို့သိထားရမယ်။တန်တာတော့တိုက်တာခိုက်တာကိုပြောစရာမလိုဘူး။သူတို့ဒီရှိနေကျွန်တော်တို့ကာကွယ်မှုတက်တာမယ်။အဲ့တော့သူတို့တက်တာအောင်ကျွန်တော်တို့ဘာလုပ်ရမလဲ။သူတို့ရှိနေတဲ့ဒီကာကွယ်ရုံးမှာလူလျားတော့9ယောက်ပဲရှိပါသေး6ယောက်ရှိပါ9ယောက်ရှိပါသေးဒါကျွန်တော်မပြောတော့ဘူးဗျာ။ဒါဆိုကျွန်တော်သူတို့ကာကွယ်ပေးတာ။အချင်းအပြည့်ဝရာအားလုံးပဲ။စုံနေကြည့်ပြီးတဲ့မိတ်ဆွေများအားလုံးလည်းသ
ထုတ်ပေးကြည့်တင်ရှိပါတယ်ကျွန်တော် channel လေးကိုလည်း subscribe လုပ်ခဲ့ပြီပါတော့เนาะခုကိုပိုင်ကိုပြောတာလေးနဲ့ပတ်သက်ပြီးမှတ်ချက်လေးတွေပေးခဲ့ပါဦးခင်ဗျာအားလုံးကျေးဇူးပါ